သာဝန်တွေရဲ့ဝါချုပ်ပြပွဲတော်ထိမ့်မဲ့ဖြစ်မြန်မာမွတ်စလင်ကွန်ရက်ကကျင်းပတဲ့ Eid မိတ်ဆုံစားပွဲခမ်းနားကိုရန်ကုန်မြို့တော်ဝင်းကြီးစီတိခမ်းမမှာ2012ခုနှစ်စက်တင်ဘာလ9ရက်နေ့ကကျင်းပခဲ့ပါတယ်ဗုဒ္ဓဘာသာခရီးယန်ဟိန္ဒူနဲ့မွတ်စလင်ဘာသာဝင်တွေစုပေါင်းတက်ရောက်ချင်းမြင့်တဲ့အဲ့ဒီပွဲကိုဘာသာကြီးလေးမျိုးကဥဆောင်သူတွေနဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်နာယကအဖွဲ့ဝင်တွေဖြစ်တဲ့ဦးတင်ဦးဦးဝင်းတင်88မျိုးဆက်ကျောင်းသားခေါင်းဆောင်ကိုမင်းစရာပါဝင်လွတ်လပ်ငြိမ်းချမ်းပန်းရံလမ်းဖွဲ့ကတီးဆရာကိုရဲလွင်ရွှေမင်းသားဖောင်ဒေးရှင်းကကိုမြတ်သူဝင်မင်္ဂလာတောင်မြို့မြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဒေါ်ဖြူဖြူတင်းနဲ့နိုင်ငံရေးနဲ့လူမှုရေးနယ်ပယ်တည်တည်ကပုံကိုယ်တွေတက်ရောက်ခဲ့ကြပါတယ်ဟိုမီဒီယာပွင့်လင်းလာတဲ့အချိန်မှာကျွန်တော်တို့မီဒီယာတိုင်းကိုကြည့်လိုက်ပါမီဒီယာဟောကကိုဖွင့်ကြည့်လိုက်ပါဂျာနယ်ကိုကြည့်ဂျိုတုကိုကြည့်စလောင်းကိုကြည့်အင်တာနက်ကိုကြည့်လိုက်ပါရှေ့တဲ့စစ်ပွဲအများစုကဘာကိုချိန်ကြပါသလဲတနည်းအားဖြင့်ဘာသာတရားပေါ်မှာကိုချိုးအပ်တဲ့အတွက်ပုံကိုရင်းအတွက်ဖွဲ့စည်းရေးအတွက်အလွယ်ဆုံးချလိုက်လို့သွေးမြေကြခဲ့ရတဲ့ရှုခင်းတွေအသက်အိုးအစည်းစိမ်တွေတောက်ဆုံးပြီးတော့လူလောကငယ်ရောက်နေတဲ့ရှုခင်းတွေနေ့စဉ်နဲ့အမျှအဲ့ဒီ theme အခုနောက်ပိုင်းဟော့ဆုံး new hot hot new ကတော့အစ္စလာမ်ဘာသာနဲ့ပတ်သက်တဲ့တည်နေကျွန်တော်ဘာလို့ဒီစကားပြောရလဲဆိုတော့ကျွန်တော်နိုင်ငံမှာတချို့တချို့တော့ဟိုဘုဒ္ဓတအားနဲ့တူတယ်ပေါ့အစ္စလာမ်ဘာသာပေါ်မှာနေတဲ့အနေမွတ်စလင်တွေပေါ်ပြနေတယ်မာယူတို့ရှိပါတယ်အားလည်းတို့ရှိပါတယ်ရွှေဝါရောင်တန်ဃာတော်တွေလည်းအဲ့ဒီခန်းနာကိုတက်ရောက်လာပြီးဥဆောင်တန်ကတပါဖြစ်တဲ့ဥပန္နဝင်သားကအမှားစကားပြောကြခဲ့ပါတယ်။ Globalization ပဲ။အောက်တူရတဲ့ဆွတ်ထုတ်ပြီးတော့စုပေါင်းပြီးတော့ငင်းချမ်းချမ်းနေလို့ရအောင်။အလုံးမ်းနေ။ဒီနေ့နိုင်နိုင်နေထိုင်လို့ရအောင်။အဲ့တော့ခေါင်းဆောင်တွေတော်တော်ကောင်းဥဆောင်တဲ့ပုံပုံတွေကတော်တော်ကောင်းမလိုလားတဲ့စကားတွေမပြောဖို့လိုပါတဲ့။တကယ်တူလာတဲ့အချိန်ကတော့ပြောကြပေါ့။လူသားတံပိုးလေးစားတဲ့ရင်ကျေးမှုအရာမြမပြည်တိုးတက်ရေးအတွက်လူမျိုးဘာသာမခွဲခြားပဲလက်တွဲလှုပ်ဆောင်သွားဖို့လိုအပ်တယ်လို့အဲ့ဒီပွဲကိုတက်ရောက်လာတဲ့ဘာသာပေါင်းစုံကကြီးကဲရင်းနဲ့နိုင်ငံရေးလူမှုရေးနယ်ပယ်ကပုဂ္ဂိုလ်တည်တည်ကတိုက်တွန်းလိုက်ကြပါရဲ့ရှင်